လုပ်ပင်းစင်းလုပ်ဖို့အခုဌာနအစာနေတာဟာရဲ့မတော်ခေါ်တော့မဟုတ်ဘူးကွာဘတ်ဆီတော့မေခေါ်ဒီဘုဆောလာနေအမစခတာတကောဘောင်းထအောင်ကတော့ခရဖိုက်ခေပန်ပါဂျေရုဆာလင်ဒီပေါကောဟာညတ်ယာဗနာNeen het zaal